ဒေါက်တာအခုဘာတွေဆောင်ရွက်ဖြစ်တယ်လဲဒေါက်တာကတော့သိကြတယ်เนาะဒေါက်တာစိုးသူရဇောဆိုရင်ဒါပြီးခဲ့တဲ့ကာလမှာအာဒီဖောင်ကြီးတင်နန်းတွေမှာเนาะအများကြီးအာထုတ်ဖို့ပြောဆိုခဲ့သူတယောက်ဖြစ်တယ်ဆိုတော့တော်တော်များများဟိုသိကြတဲ့သူလည်းဖြစ်မယ်နဲ့တူရယ်ဆရာအခုဘာတွေလုပ်ဖြစ်နေတယ်လဲညှဝေပြပါဦးโอเคครับเนี่ยจนก็ดิคือจนตาวันจ่าดาก็โมโกมยุเนปิสุจํามาอีอุซีฐานะปะเนาะไอ้อุซีฐานะมาจนอุซีอียาชิตั้วจํามาอีเนจนตาวันทันส่งมาเลย2018 2019นะนิดโกจนตาวันทันส่งเลยตาวันทันส่งพี่รอจนดิบวยหลอนตินดันโกจนวินกวินออมเนี่ยปะအဲ့တော့ကျွန်တော်ယူတဲ့ subject ကတော့မျက်နှာမီယိုနစ်ဂရင်ခွဲစိတ်ကူဘာသာရေးပေါ့နော် oral and maxillofacial surgery ဖြစ်ပါတယ်အဲ့ဒါကိုကျွန်တော်2020ခုနှစ်မှာကျွန်တော်ဝင်ခွင့်အောင်ပြီးတော့မှတက်ရောက်ခွင့်ရတဲ့အတွက်ကြောင့်မို့လို့ကျွန်တော်မန္တလေးမှာပေါ့တော်ဘက်ဆိုင်ရာစီတက်ကတူမန္တလေးမှာကျွန်တော်ဘွဲ့လုံကျောင်းသားအဖြစ်ကျွန်တော်ပြန်တက်ပါတယ်တက်ရင်ကနေပြီးတော့မှ2021 February မှာအနာသိမှုဖြစ်ပေါ်လာတယ်ပေါ့နော်အနာသိမှုဖြစ်တဲ့နေ့ကရင်စပြီးတော့မှကျွန်တော် CDM လုပ်ခဲ့တယ်အဲ့နေ့ကတော့ကျွန်တော်တို့ CDM ရေလို့တော့ကျွန်တော်တို့အမည်နာမသတ်မှတ်ထားမရှိသေးဘူးပေါ့နော်ဒါပေမဲ့ကျွန်တော်တို့အဲ့နေ့အနာသိခဲ့တဲ့နေ့တော့ကျွန်တော်တို့ទីလိုက်တယ်ဒီအနာသိနိုင်ပြီးပြီဆိုကြတဲ့ရင်ဒီစစ်အာဏာရှင်လက်အောက်မှာစစ်တပ်ရဲ့လက်အောက်မှာကျွန်တော်တို့အစိုးရဝန်ထမ်းအဖြစ်နိုင်ငံဝန်ထမ်းအဖြစ်ဆက်လုပ်လုပ်ဖို့ဆိုတာဘလို့မှမဖြစ်နိုင်တော့ဘူးဆိုတာကျွန်တော်တို့သဘောပေါက်တယ်အဲဒါကြောင့်တော့အဲ့တည့်ရက်နေ့ကလေးရင်ကျွန်တော်တို့လုပ်ငန်းခွင်ရည်ဖွက်ခဲ့တယ်ပေါ့နော်စွန့်ခွာခဲ့တယ်အဲနောက်ကျွန်တော်တို့ February လကျွန်တော်တို့ဒီပထမဘက်တဲ့ February 6ရက်နေ့မှာကျွန်တော်တို့ဒီမလေးမြို့မှာရှိတယ်ကျွန်တော်တို့ဒီကျမကြီးဝန်ထမ်းတွေပေါ့နော်ကျမကြီးဝန်ထမ်းဆိုတဲ့နေရာမှာကျွန်တော်တို့အလွာပေါင်းစုံပါဝင်ဘယ်လောက်ထိတောင်ကျွန်တော်တို့စုံနေတယ်လဲဆိုလို့ရှိရင်ဒီဆေးရုံတွေမှာရှိတဲ့ကျွန်တော်တို့တန်ရှင်ရေးဝန်ထမ်းပေါ့နော်တန်ရှင်ရေးဝန်ထမ်း WhatsApp level ကစလို့ကျွန်တော်တို့ဒီprofessor level ထိပါဝင်ပါတယ်ဆေးရုံအသီးသီးကျွန်တော်တို့တက္ကသိုလ်အသီးသီးဆေးနဲ့နေနေတက္ကသိုလ်အသီးသီးကဆရာဆရာမတွေဆရာဝန်တွေအကုန်လုံးပါဝင်မှရင်းမိသားစုမန္တလေးပေါ့နော်တပိတ်စစ်ကြောင်းကျွန်တော်တို့အဲ့ကနေရင်စတင်ထွက်နိုင်ခဲ့တယ်အဲ့တော့ကျွန်တော်တို့ဒါအင်္ဂလိပ်လိုခေါ်ဖို့အားဖြင့်တော့ medical family မန္တလေးပေါ့ MFN ပေါ့အတူတူအဖြစ်တော့ MFN အနေနဲ့ကျွန်တော်တို့အဲ February လအဲ GSCB စုဖွဲ့မှာလည်းအဲကျွန်တော်တို့ပါဝင်ထားပါတယ်ခင်ဗျာဟုတ်ကဲ့အော်တပိတ်ကော်မတီမှာလည်းဆရာတို့ကထထဲဝင်ပါဝင်နေတယ်နောက်ဒီ medical family mandalay ဆိုတာเนาะကျွန်တော်တို့ Facebook မှာဆိုလဲဝင်ပြီးတော့လေ့လာလို့ရတယ်ဆရာအခုပါဝင်နေတဲ့အဖွဲ့ပေါ့ဟုတ်ကဲ့ပြီးတော့ကျွန်တော်တို့ဒီတော်လည်းကြီးမှာဆိုလဲအားလုံးသိတဲ့အတိုင်းပဲကျွန်တော်တို့အခြားသောအရက်ဘတ်ဌာနတွေနဲ့ညီတူပေါ့เนาะကျွန်တော်တို့ဒီဆရာဝန်တွေဒီ save back ပညာရဲ့ဆိုင်ရာပညာရှင်တွေကတကယ်ကိုတခဲနဲ့ပေါ့နော်ဒီတော်လိုင်းမှာပါဝင်နေကြတာဖြစ်တယ်။ဆရာရဲ့လက်ရှိကောဆရာဟိုဘာလေးဆက်ပြီးဆောင်ရွက်ဖြစ်လဲ CDN နောက်ဆက်တွဲပေါ့နော်။အဲ့ဒါလေး update ပေးပါဦး။ဟုတ်ကဲ့။CDN အပြင်ကျွန်တော်တို့ဒီ debate ပေါ့နော်။ဆရာပထမဆုံးအားလုံးဆက်လို့ကြတာတော့ CDN နောက်ကြတော့ debate ပေါ့။နောက်ကြတော့ကျွန်တော်တို့ကဒီကျွန်တော်တို့ဆရာဝန်တွေဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ရဲ့မူလလုပ်ငန်းဖြစ်တဲ့ကျွန်တော်တို့ကစေကူတာကျန်လုပ်ငန်းကိုလည်းကျွန်တော်တို့ကရပ်တန့်ထားလို့မရဘူး။ကျွန်တော်တို့ရပ်တန့်ထားခဲ့ခြင်းမမရှိဘူး CDM လောက်တယ်ဆိုတာကျွန်တော်တို့ဆေးမကူတာမဟုတ်ဘူးเนาะအဲ့တော့ CDM လောက်တယ်ဆိုတာဒီစစ်ကောင်စီရဲ့ရန်တရားထဲမှာမပါဝင်တာအဲ့ဒီတော့ကြောင့်မလို့ကျွန်တော်တို့ဒီဒီမန္တလေးမြို့ပေါ်မှာဒီဂန်ရှော့ဝန်းနေပေါ့เนาะဆန္ဒပြပြည်သူတွေကိုပြစ်ခတ်နေရင်ဖြုတ်ခွင်းရကနေပြီးတော့မှဒဏ်ရာရလာတဲ့ပြည်သူလူထုတွေကိုကျွန်တော်တို့အနေနဲ့ပြုစုကူတာတဲ့လုပ်ငန်းတွေကိုကျွန်တော်တို့2021 March လ28ရက်နေ့ကစပြီးလုပ်ခဲ့တယ်။လုပ်တဲ့ဆိုရင်ညမှာကျွန်တော်တို့ကဒီ fire zone တွေကိုကျွန်တော်တို့ဝင်ဆွဲတာတော့မဟုတ်ဘူး။ fire zone တွေကနေဆွဲထုတ်လာတဲ့လူနာတွေကိုကျွန်တော်တို့ကဒါပြုစုပူတာပေးတယ်။ခွဲခန်းတွေခွဲခန်းနှခမ်းပါဝင်တဲ့ကျွန်တော်တို့ medical base တွေကျွန်တော်တို့ထိတောင်ထိထောင်နိုင်ခဲ့တယ်။လူဒီ gunshot wound လူနာတွေကိုပဲကျွန်တော်တို့လုံခြုံတဲ့နေရာမှာကျွန်တော်တို့ဒါအဲ2021 March လ29ရက်နေ့စပြီးကျွန်တော်တို့နောက်ထပ်5လလောက်ထိကျွန်တော်တို့ပြုစုပူတာပေးနိုင်ခဲ့တယ်။နောက်ကြတော့ကျွန်တော်တို့ဒါကျွန်တော်တို့စေကူတာတဲ့နေရာတွေကိုစကောင်စီကအကြံဖက်ဖြုတ်ခွင်းတဲ့အတွက်ကြောင့်မလို့ကျွန်တော်တို့ဒါမြို့ပေါ်မှာတော့ကျွန်တော်တို့ပြုစုကူတာပေးနိုင်ခြင်းမရှိတော့ဘူးအဲတော့နောက်တစ်ဖက်တည်းမှာပဲတော်လိုင်းကြီးကလည်းတဖြည်းဖြည်းနဲ့ပြောင်းလဲလာတာပေါ့နော်ပြောင်းလဲလာရဆိုတဲ့နေရာမှာကျွန်တော်တို့ကဆန္ဒပြခြင်းမဟုတ်တော့ဘဲနဲ့PDF တွေဖြစ်လာတဲ့အခါကျတော့ကျွန်တော်တို့ကဒီ PDF တွေရွေ့လျားတဲ့နေရာကိုကျွန်တော်တို့ကလိုက်ပါကူတာပေးရအဲတော့ကျွန်တော်တို့လွတ်မြောက်နေမြေတွေမှာဒါ PDF ရဲဘော်တွေတိကြိုက်တန်ရန်ရလာတဲ့အခါမှာကျွန်တော်ပြုစုကူတာပေးနေတယ်ခင်ဗျအဲတော့ဥပမာပြောရရင်တော့ကျွန်တော်တို့ရှမ်းမြောက်လိုနေရာမှာကျွန်တော်တို့ရှိတယ်အမဖန်အနေနဲ့အဲစကိုင်းမှာရှိတယ်နောက်ပြီးရခမကရင်နီမှာရှိတယ်ကချင်ပြည်နယ်မှာရှိတယ်အဲမန္တလေးမှာရှိတယ်ပေါ့အစရှိချင်းကျွန်တော်တို့ဒီ area တွေမှာကျွန်တော်တို့အမဖန်မှာပါရပြုစုကူတာဒါစေကူတာ
နောက်တစ်ခုကတော့ကျွန်တော်တို့ထောက်ပို့ပေါ့ကျွန်တော်တစ်ဖက်မှာတော့အစောပိုင်းကတော့ကျွန်တော်တို့ကတော့ဒီစစ်ဘေးရှောင်ပြည်သူလူထုတွေကိုပဲကျွန်တော်တို့ကပြုစုပို့သတာပေါ့နော်ဒီစစ်ဘေးရှောင်ပြည်သူလူထုတွေကိုပဲအားပေးကူညီတာနောက်ပိုင်းကျတော့အာလက်နက်ကင်တော်လိုင်းကြီးကအချိန်ရလာတာနဲ့အများလိုအပ်ချက်တွေများလာတော့ကျွန်တော်တို့က fan raising တွေပေါ့နော်အဲကျွန်တော်တို့ပကြပြပွဲတွေလုပ်တယ်အဲနောက်လင်းလံပွဲတွေလုပ်တယ်မဲတွေဖောက်တယ်အဲအစားရှိတဲ့ပြင်ပေါ့လာစဉ်အလူတွေခံတယ်ဒါမျိုးကနေကျွန်တော်တို့အာဒီ PDF တွေကိုထောက်ပံ့တာတွေကိုကျွန်တော်တို့အဲကူညီဆောင်ရွက်တွေပေးနေပါတယ်ဒါတော့အဖွဲ့ဒီအဖွဲ့စီးတွေမှာပဲကျွန်တော်အနေနဲ့ဒီပိုင်းဒါဒစိတ်ဒီပိုင်းနေလေတအားတကြီးပါဝင်ပေးနေပါလေဟုတ်ကဲ့ကျေးဇူးပါကြာကျေးဇူးပါဒေါက်တာဆိုးသူတော်ဆိုအခုဆရာပြောသွားတာကိုနားထောင်နေဆိုရင်တော့ကျမတို့ပြည်သူတွေလည်း CDM လုတ်ခဲ့တဲ့ဒီကျမတို့ဒီဆေးပိုင်းဆေးဘက်ဆိုင်ရာပညာရှင်တွေဟာဒီစလုတ်ကလေးကကိုအခုချိန်ထိကိုဘယ်လိုမျိုးဆက်လက်ပြီးတော့လှုပ်ရှားမှုတွေလုပ်နေတဲ့ကြာတယ်လဲဆိုတော့ဘူးသူသားရပွဲရအောင်တော့ကျမတို့ update ပြောတာပေါ့နော်ပြီးတော့ဒေါက်တာဆိုးသူတော်ဆိုလည်းပို့ပြီးတော့ရင်းနှီးသွားအောင်ကျမတို့မိတ်ဆက်ပေးတာဖြစ်ပါတယ်ကျေးဇူးတင်ပါတယ်ကျမတို့နဲ့အတူတူပါဝင်ပေးတာဒီနေ့မှလည်းလေဟုတ်ဒေါက်တာကိုတော့ကျမတို့ဒါဟုတ်ရင်ကလေးကတည်ကြတယ်เนาะတော်တော်များအာလိလာကြတယ်ဒါအဓိကအဖြစ်ဆိုရင်တော့ဒီအာနာသိန်းစစ်ကောင်းဆောင်အသီးသီးကเนาะဒီကျမတို့ပြည်တော်စုဝင်ရာထူးဝင်အောက်မှာဒီဖောင်ကြီးတင်တန်းကိစ္စเนาะဖောင်ကြီးတင်တန်းမှာဒီဒီမိုကရေစီပိုင်းဆိုင်ရာအတွေးခေါ်ပိုင်းဆိုင်ရာတွေကိုသူတို့ဖြန့်ဝေတဲ့အခါမှာဆေးအုပ်စုရဲ့အတွေးခေါ်တွေဖြန့်ဝေနေကြတာကိုဆရာကဥဆောင်ပြီးထောက်ပြခဲ့တဲ့ထဲမှာပါတယ်ကျမတို့ထဲထဲဝင်ပို့ပြီးလေ့လာရတယ်เนาะဆရာရဲ့ဒီထုတ်ဖော်ပြောဆိုမှုဒါလွတ်လပ်စွာထုတ်ဖော်ပြောဆိုခြင်းရေးသားခြင်းဖြန့်ဝေခြင်းဒီလိုလုပ်ရတဲ့ကြောင့်မို့ကျမတို့ပို့ပြီးနားလည်လာခဲ့တာအခုမှမဟုတ်ဘူးဆိုတော့ဒါနဲ့ဆက်ဆက်ပြီးကျမတို့အဲ့မေးခွန်းတန်းသွားခြင်းလေဘာလဲဆိုတော့အခုလက်ရှိအိတ်ကြောင်းနေမှာနိုင်ငံဝန်ထမ်းတွေကိုတင်နန်းတွေတက်ခိုင်းပြီးတော့မူဝါဒမှိုင်းနေစစ်တပ်ဝါဒ policy တွေပို့ချနေရေပေါ့နော်ဒါနဲ့ပတ်သက်ပြီးပြန်ပြောင်းပြီးတော့ဆရာရဲ့အတွေ့အကြုံအခုရောသူတို့ဘာတွေလုပ်နေတယ်လဲအဲ့ဒါလေးသုံးသပ်ဆွေးနွေးပြပါဦးဟုတ်ကဲ့အဲကျေးဇူးပါမတ်တင်စားဟုတ်တယ်ဗျကျွန်တော်တို့အဲကျွန်တော်အဓိကလူသိညာကြတော့ဒီ7G ကိစ္စပေါ့နော်အဲ 7G စစ်တမ်းနဲ့ပတ်သက်ပြီးအဲတည်ကြရဲအဲ့တော့အဲဒီအဖြစ်ပြက်တေကကျွန်တော်တို့ဒီလက်တတော်အခုမှမှဖြစ်တာမဟုတ်ဘူးပေါ့ဒါရှေ့ဒီမှာလည်းကျွန်တော်တို့ကဒီအဖြစ်ပြက်တွေကအများကြီးဖြစ်ခဲ့ပြီးပြီအဲ့တော့ဒီနေရာမှာကျွန်တော်တို့တစ်ချက်ပြန်ကြည့်ရပါသည်အဲကျွန်တော်တို့မြန်မာနိုင်ငံမှာဖွဲ့စည်းပုံပေါ့ဝန်ထမ်းရဲ့ဖွဲ့စည်းပုံအရာအဲဘယ်ဝန်ထမ်းမဆိုအဲတို့ရဲ့အမြင့်ဆုံးအမိုင်ဖွဲ့စည်းကပြည်တော်စုရာထူးဝန်အဖွဲ့ဖြစ်တယ်ပေါ့နော်ပြည်တော်စုရာထူးဝန်အဖွဲ့တော့ဝန်ကြီးဌာနတစ်ခုနဲ့အစင်တန်း level ကြီးတယ်အယောက်မမသူကအထက်မြမာပြည်မှာဆိုလို့ရှိရင်တော့ဇီးပင်ကြီးပေါ့ဘောဝန်တန်းတက္ကသိုလ်ခေါ်တယ်အောက်မြမာပြည်မှာကျတော့ကျွန်တော်တို့ဖောင်ကြီးပေါ့နော်ဒါတွေကဘောဝန်တန်းတက္ကသိုလ်နှစ်ခုရှိတယ်အဲ့တော့ဒီတက္ကသိုလ်နှစ်ခုကအဲတော်တော်များများကိုကျွန်တော်တို့လေ့လာတဲ့အခါမှာပထမဦးဆုံးနံပါတ်1ကတင်ယိုးပေါ့တင်ယိုးရှေ့တလျှောက်လုံးမှာကျွန်တော်တို့နာဝတာနာအဖလက်ထက်မှာဒေကအာဒီတက္ကသိုလ်တွေမှာဘာလို့နည်းလဲဆိုတော့အဓိကဒီစစ်တပ်ရဲ့အဲကောင်းချောင်းစစ်တပ်ရဲ့ဖုံးတော်ဘွဲ့အဲစစ်တပ်ဒီအန်ဂျီအတွက်မရှိမဖြစ်ဆိုတဲ့အပါစပက်တစ်ရှူဒေါင်းကနေရက်တည်ပြီးတော့မှသူတို့က ideology တွေကိုရိုက်သွင်းတယ်။အဲတော့သူတို့ရဲ့တင်ယွညွန်းနှန်းနေတဲ့သူတို့သွားနေတဲ့နိုင်ငံသူတို့ရဲ့ဝါဒအခြေခံတာဒီအစစ်တပ်ကနိုင်ငံရဲ့ condition သူရဲ့ကောင်းဆိုတဲ့အရှူဒေါင်းကနေသူတို့ကအရာရာအလုံးကိုချင့်ကက်တယ်။ချင့်ကက်ပြီးဒီဝါဒကိုသူကအဲနိုင်ငံလုံးမှာရှိနေတဲ့ဝန်တန်းအလုံးရဲ့အခေါင်အချုပ်ဖြစ်တဲ့အတွက်ကြောင့်ဒီဝန်ထမ်းဖြစ်လာပြီဆိုလို့ရှိရင်တော့ကျွန်တော်တို့ဒီတက္ကသိုလ်နှစ်ခုပေါ့နော်အဲဇီမင်ကြီးတော်လောက်အောင်ဖောင်ကြီးတော်လောက်အောင်အဲ့နှစ်ခုမှာတစ်ခုခုကိုတော့ကျွန်တော်တို့ဒီတကွေးကွေးမှာတက်ကိုတက်ရပြီအဲ့တော့အဲ့တကွေးကွေးကိုရောက်တဲ့အခါမှာတို့တို့ဒီတက်ကိုတက်ရတဲ့အခြေမှာတို့ကဒီ ideology ကိုရိုက်သွင်းဒါ ideology ပိုင်းနောက်တစ်ခုကဒီတက္ကသိုလ်မှာတာဝန်ထမ်းဆောင်ပြီးတဲ့လူတွေကိုကြိလိုက်တဲ့အခါမှာလေဒီစစ်တပ်ကနေဒီတော့မှာအသွင်ပြောင်းလာတဲ့လူတွေပေါ့ပြောရလို့ရှိရင်တော့ဘောင်းမီချွတ်တွေပေါ့အဲနော်အရေးစကားနဲ့ပြောရလို့ရှိရင်တော့နည်းနည်းယဉ်ကျေးတဲ့စကားကိုတော့မယ်ဆိုရှင်မိုးကြွှေပူတွေပေါ့နော်ဒီဘောင်းမီချော့မိုးကြွှေပူတွေအဲတရာမှာ60ရာခိုင်နှုန်းဟာစစ်တပ်ကနေအသွင်ပြောင်းလာတဲ့လူတွေဖြစ်တယ်အဲ့တော့အရာရှိအရာခံကစားပြီးအခြားအဆက် level ထိမှသူတို့ကဒီတက်ကတူတွေဒီပြည်တော်စုရာထုံးကအဖွဲ့တွေပါသူတို့စိတ်ဝင်ထားတယ်အဲ့တော့ဒီစိတ်ဝင်ထားပြီးတဲ့အခါမှာသူတို့ဒီနံပါတ်1အချက်မူဝါဒပိုင်းဆိုင်ရာရတဲ့ရိုက်သွင်းတယ်လို့ဒီမူဝါဒတွေကိုအကောင့်ထဲပေါ်ဖို့ရအတွက်ကိုသူတို့ရဲ့တက်ထရာတွေလည်းဘောင်းမီချုပ်ပြီးဒီလူတွေကိုဒီတက်ကတူတွေဒီဘွားတွေကိုပဲလွတ်လိုက်တယ်လွတ်လိုက်ပြီးတဲ့အခါမှာသူတို့ရဲ့ဒီခုနကပြောတဲ့မက်နီဇင်ကြီးကို run တာပေါ့အဲ့တော့ run တဲ့အခါမှာနဝတနာဖလက်ထက်ကလေးကတောက်လျှောက်ဒါတွေ run တာဒီပုံစံအတိုင်းတွားတာဒီ2010ကျွန်တော်တို့ဒေါက်အသိစိတ်အစိုးရလက်ထက်မှာလေဒီပုံစံအတိုင်းနဲ့2015ဒေါက်အန်ဒီအစိုးရလက်ထက်မှာလေဒီပုံစံအတိုင်းအဲ့တော့ဒါပေမဲ့
2015ဒီ NLD အစိုးရလက်ထက်နောက်မှရောက်လာတဲ့အခါမှာကျတော့ကျွန်တော်တို့ပြင်ကြရတာတွေကတော့သူတို့ရဲ့တင်ယူပို့ချမှုတွေကပုံတရံပြောင်းလာတယ်ပေါ့လူတွေတော့မပြောင်းသွားဘူးเนาะလူတွေမပြောင်းသွားဘူးဒီလူတွေပဲဒါပေမဲ့တင်ယူညွန်းနှန်းတွေကပုံတရံပြောင်းလဲလာတယ်လို့ကျွန်တော်တို့ပြန်ကြရတယ်ဒါပေမဲ့အခုနောက်ပိုင်းမှာကျွန်တော်တို့ကဘာတွေထပ်ပြီးတော့မှကြားရတယ်ဆိုတော့ခါကျတော့ဒီခုတော်တော်များများကစကစားနေပြီးတော့မှပြီးခဲ့တဲ့လကဆိုလို့ရှိရင်ဂျူအောင်အဖွဲ့ဂျူအောင်အဖွဲ့တစ်ခုလုံးသူတို့ကစစ်တပ်ကနေပြီးတော့မှစုစုပေါင်း630ကျွန်တော်မမိသလောက်ဆိုရင်630ရွှေ့တယ်300ကစမင်ဂျီကိုရောက်တယ်300ကဂျီကိုရောက်တယ်ကျန်တဲ့30ကပြီးပြီးတော့ရုံးချုပ်ပေါ့ဂျာဒူဝန်ရုံးအဖွဲ့မှာသူတို့ကတာဝန်ထမ်းဆောင်လာတယ်အဲ့တော့ကျတော့စကစကဟိုဘာလို့သူတို့ကဒီမှာဘဲခြေလမ်းတွေလမ်းနေတယ်ဆိုရှင်တော့ကျွန်တော်တို့ထင်ပါတယ်အဲ CDM တွေပေါ့ CDM တွေကိုအဓိကဥနိုင်ဖို့ရာအတွက်သူတို့ကဒီရန်တရားကိုစလာတယ်ပို့ပြီးအားစိုက်လာတယ်ဆိုကျွန်တော်တို့ထင်တယ်အရင်ကတည်းကရင်လည်းသူတို့ဒီရာဒူဝန်အဖွဲ့နဲ့ဘုံဝန်တန်းတက္ကသိုလ်ဆိုတာဒီဆရာနာရှင်အတွက်အထူးကိုသူတို့အလေးအနက်ထားတဲ့နေရာတစ်ခုဖြစ်တယ်အခု2017အာဏာသိမ်းပြီးတဲ့အခါမှာဝန်တန်းတွေတော်တော်များများဟာ CDM ရန်တရားတက်ကိုပါဝင်လာတာဖြစ်တဲ့အတွက်ကြောင့်သူတို့ဒီရက် CDM ရန်တရားကိုဖိနှိပ်ဖို့ရာအတွက်เนาะသူတို့အုပ်စုသမ ्या ကာလတလျှောက်လုံးမှာနောက်ထပ်သောဝန်ထမ်းတွေဒီ CDM မလုံးဝန်တော့အောင်ဒါဖိနှိပ်ဖို့ရာအတွက်ချိန်ချောက်ဖို့ရာအတွက်သူတို့ဒီဒါပို့ပြီးတော့မှစီမံဆိုင်ပြင်းလာတယ်လို့ကျွန်တော်တို့ကတော့မြင်ပါတယ်ခင်ဗျအဲ့တော့ကျွန်တော်ထင်ပါတယ်လက်တော်မှာတော့ဟိုအရက်စကားနဲ့ပြောရလို့ရှိရင်တော့ကျွန်တော်တို့က CDM လောက်လိုက်တဲ့အတွက်ကြောင့်မလို့ CDM ဝန်ထမ်းတွေကတော့ဒီငရေတွင်ကြီးဒီဓာတ်ပြားဟောင်းကြီးကနေကျွန်တော်တို့ကလွတ်မြောက်ခဲ့ပြီပေါ့နော်ကျွန်တော်တို့ကအစ်စ်ကိုကျွန်တော်တို့ကဥတီကဘာအစ်စ်ကိုဥတီအဲ့တော့ကျွန်တော်တို့ဒီလုပ်ငန်းခွင်ထဲမှာကျင်ခဲ့တဲ့နန်စီဒီယမ်ဝန်ထမ်းတွေကတော့ကျွန်တော်ထင်ပါတယ်သူတို့အနေနဲ့တော်တော်ကိုဒီခုလက်ရှိစကားစရဲ့brain wash ပေါ့နော်ကျွန်တော်တို့ရဲ့စကားနဲ့ပြောရင်တော့ brain wash ပေါ့နော်ဒီ brain wash လုပ်ခြင်းနဲ့ဖိနှိပ်ထုတ်ခြင်းတွေပေါ့ဒီကျန်ခဲ့တဲ့နန်စီဒီယမ်ဝန်ထမ်းတွေကတော့အကြီးကျယ်ကိုခံရပါလိမ့်မယ်ဒီနန်စီဒီယမ်ဝန်ထမ်းတွေနဲ့နောက်ထပ်အစ်စ်ဝင်လာမဲ့ဒါနောက်ဖိပေါက်ကနေထွက်ဝင်လာမဲ့အဆိုရောက်ဝန်ထမ်းတွေကတော့အခုစကားစအကောင့်ပြန်ပုံပြီးတဲ့ပုံစံအတိုင်းဆိုလို့ရှိရင်တော့တော်တော်ကိုဖိနှိပ်ပြီးတော့မှတို့တို့အတွက်ကျင်းနေချက်ထဲရောက်မယ်အနေထားတစ်ခုကိုကျွန်တော်တို့တော့မြင်ပါတယ်ဗျဒီနေထားเนาะတော်တော်ဆိုးသူတော်ဆိုပြောသွားတဲ့အကြောင်းကိုကျွန်တော်နားထောင်လိုက်ရင်အရင်တော့ကလည်းဒီဆရာတို့ထုတ်ဖော်ပြောဆိုခဲ့တဲ့ဇီးပင်စစ်တမ်းမှာဘလောက်တောင်ဒီဖောင်ကြီးတန်တန်းတွေမှာဒီဖိနှိပ်ခံရတယ်လဲเนาะအုံနောက်ဖြတ်တာတကယ်ကိုထင်းထင်းရှားရှားမြင်ရတဲ့အပိုင်းတွေကျွန်တော်တို့ဟိုစာရီကနေတစင်ဖက်ရတယ်ပေါ့နော်ဝန်ထမ်းမဟုတ်တဲ့သူတွေဒါမသိဘူးပေါ့နော်မသိနေကြဘူးသိနေပြီးသားဝန်ထမ်းတွေဆိုရင်လည်းထုတ်ဖော်ပြောဆိုရဲသူနေတယ်ပေါ့အခုဒီလိုမျိုးထုတ်ဖော်ပြောဆိုခဲ့တဲ့အနေထားကိုကြည့်မယ်ဆိုရင်ကျွန်တော်ဘလောက်တောင်စိတ်ပိုင်းရုပ်ပိုင်းဖိနှိပ်ခံရလဲစိတ်ပိုင်းရုပ်ပိုင်းဆန္ဒပြောသလိုဒီငရေရင်းထဲမှာရှိနေမယ်ပေါ့နော်ကိုမလုတ်ချင်တဲ့ကိုနာကိုကပြန်မပြောနိုင်တဲ့အနေထားအခုဆိုကိုတော်မှဒီဖိနှိပ်မှုရန်နေရပိုအားကောင်းနေတဲ့အနေထားပေါ့နော်ဆိုတော့ဟုတ်ကဲ့ကျေးဇူးတင်ပါတယ်ဒါကတော့ဒေါက်တာဆူသူရာဆော်ကเนาะဒီကျမတို့ဒီရာထူးဝင်အောက်ကနေပြောင်းရွှေ့နေတဲ့လုပ်ငန်းလုပ်ရက်တွေစစ်ကောင်စီခြေလှမ်းနေအကြောင်းနောက်သူ့ရဲ့ရည်ရွယ်ချက်တွေဒါကိုရှင်းရှင်းလင်းရှင်းပြပေးသွားတာဖြစ်တယ်ပြီးတော့ဒီဝန်ကြီးဌာနတွေဘက်ကိုရွှေ့ပြီးဆိုရင်လည်းဒါကအခွင့်အကောင်းပဲเนาะဝန်ကြီးဌာနတွေဘက်အမူကြရှိကိုရီစီဒီအန်လုတ်ချင်တာအရင်ကတည်းကအဲသူတို့ကိုဝန်ကြီးဌာနဘက်ကိုရွှေ့မယ်ဆိုရင်ဟိုကျမတို့တရားဝင်နားထောင်နေသူပြောက်ပြောသလိုမျိုးပဲเนาะဝန်ကြီးဌာနဘက်ရွှေ့မယ်ဆိုရင်ပျော်နေတဲ့လူကပုံများတယ်ဘာလို့ဆိုစစ်မတိုက်ချင်ကိုယ့်အချင်းချင်းမတက်ချင်เนาะတက်နေရတဲ့လူတွေကလည်းကြည့်လိုက်မယ်ဆိုလူငယ်တွေចောင်းသားတွေဆရာဝန်တွေဆရာတွေဒီလူတွေကလက်နက်ကင်လို့ဆိုအချင်းချင်းမတက်ချင်အဲ့တော့အဲ့လိုလူတွေကဝန်ကြီးဌာနဘက်ကိုရွှေ့မယ်ဆိုသူတို့ကပျော်တယ်အဲ့လိုရွှေ့လိုက်တယ်ဆိုရင်အချိန်ကြီးကျမထင်တယ်တကယ်ဒီစစ်အုပ်စုရဲ့ဟိုเนาะဒီအခိုင်းစေခံအဖြစ်ကနေပြောင်းဖို့ကိုကိုပြောင်းလဲဖို့ဘဝသက်ဆောက်ဖို့အကောင်းဆုံးချိန်ပဲเนาะကိုစိုးသူရာဆိုဖြစ်ဖြစ်ဆက်ပြောပြပါဦးဟုတ်ဟုတ်ကဲ့ခင်ဗျစောစောကပြောသွားတယ်ပေါ့เนาะဆိုတော့တချို့ကကြတော့ဒါစကားစားတော့ဒါသူရဲ့ study ကိုဟောက်တာပေါ့เนาะသူရဲ့ study ကိုတိဆောက်တယ်ဘာသာအရာလေဆိုတော့ mind to win နေနောက်ပြီးတော့မှဒီဝါဒကိုအကောင့်ထဲပေါ်ဖို့ရာအတွက်သူ့လူပေါ့နော်သူ့လူကိုလူပေါ့ကိုစိတ်ချရတဲ့လူတွေကိုသူတို့စစ်တပ်မှာကျတော့ရှိရတယ်နော်သူတို့ဒီစစ်တပ်ကလာတဲ့လူစစ်သားဆိုရင်သူတို့ကပို့ပြီးယုံကြည်ရဲ့အဲ့တော့ခါကျတော့ဒီ cell တွေကိုမြုပ်နှံတယ်ထည့်သွင်းတယ်အဲ့တော့ကျွန်တော်ထင်တယ်ဒီကိစ္စတွေကကျွန်တော်တို့ကလေ
အကြိမ်ချင်းခါကဖြစ်ခဲ့တယ်နော်ကျွန်တော်တို့ဒါ2015မှာတုန်းကဆိုလေကျွန်တော်တို့Black Ribbon Campaign နဲ့ဒါကျမ၏ဝင်ကြီးဌာနတွေကိုရောက်လာတဲ့ပေါင်းပြီးချွတ်တွေကိုကျွန်တော်တို့ပေါင်းထုတ်ခဲ့ရတယ်အခုဒီအနာသိမ့်ပြီးနောက်ပိုင်းမှာလည်းဒီပြဿနာတွေထွက်ရှိလာအဲ့တော့ကျွန်တော်ထင်တယ်ဒီကိစ္စကကျွန်တော်တို့ကဒီလောက်နဲ့ကျွန်တော်တို့မပြီးသွားဘူးညာအဲ့တော့ဒီတော်လန်ကြီးရဲ့အလွန်ကာလပေါ့နော်ကျွန်တော်တို့တော်လန်ကြီးရဲ့အလွန်ကာလမှာကျွန်တော်တို့ကဒီလိုစစ်တပ်ကစစ်တပ်ရဲ့အလုပ်ကိုပဲလုပ်ဖို့နော်တိုင်းပြည်ကိုကာကွယ်ဖို့စစ်တိုက်ဖို့ကျေးဇူးလူလူမနှိပ်စက်ဖို့ဒါတွေနောက်ပြီးတဲ့အခါမှာဒီစစ်တပ်ကနေပြီးတော့မှဘယ်လိုအကြောင်းမျိုးနဲ့ပဲဖြစ်ဖြစ်တခြားသောဝန်ကြီးဌာနတွေကိုနော်မပြောင်းဖို့ပြောင်းကျင်နေဆိုလို့ရှိရင်တေးကြတယ်သူကသူစစ်တပ်ထဲမှာဗိုလ်မှူးကြီးပဲဖြစ်ဖြစ်ဗိုလ်ချုပ်ကြီးပဲဖြစ်ဖြစ်သူ့ရဲ့ပညာနဲ့လျော်ညီတဲ့ဒါ professional ကိုသူအောက်ခြေအနေစောင့်ဝင်ရတယ်အခုကျတော့အဲ့လိုမဟုတ်ပဲနေအပေါ်ကနေဝင်လာအဲ့တော့ကျွန်တော်တို့ကဒါတွေဒီကျွန်တော်တို့ကဒီလိုဒီလောက်နေတယ်ကျွန်တော်တို့ကရပ်တန့်သွားမမရဘူးကျွန်တော်တို့မှာခိုင်မာတဲ့ဥပဒေတွေဘဝဓာတ်တွေရှိဖို့လိုလိမ့်မယ်နော်အဲ့တော့ကျွန်တော်တို့ဒီအခုကာလအတော်အတွင်းမှာဒီအာနာသိမ့်ပြီးကာလအတော်အတွင်းမှာပြောင်းလာခဲ့တဲ့မိုးကြွှေကိုဒီပေါင်းပြီးချက်တွေကိုကျွန်တော်တို့ကဒီအသွင်ကူးပြောင်းရေးကာလမှာကျွန်တော်တို့ဟာသူတို့ကိုပြန်ပြီးနေရာမှန်အောင်ကျွန်တော်တို့ပြန်ပို့ရတယ်ဒီလိုပြန်ပို့နိုင်ဖို့အတွက်ဆိုကျွန်တော်တို့မှာဥပဒေတွေရှိရတယ်ဘဝဓာတ်တွေရှိရတယ်အဲ့တော့နောက်တစ်ခုဒါတွေကကျွန်တော်တို့ဘာနဲ့ပါဆက်ဆိုင်သွားတယ်ဆိုလို့ရှိရင်တက်ဆိုင်သွားတယ်ဆိုရင်ကျွန်တော်ဒီ transition နဲ့ justice နဲ့ပါကျွန်တော်တို့ဒီတက်ဆိုင်သွားခဲ့ပြီအဲ့တော့နောက်တစ်ခုCDM ရဲ့အခန်းကဏ္ဍနောက် CDM နဲ့ Nancy CDM ရဲ့အခန်းကဏ္ဍနောက်ပြီးတဲ့အခါမှာအခုလို့ကျွန်တော်တို့ထိတ်ကနေပိတ်ပြီးတော့မှရောက်လာတဲ့ဘောင်မီချွတ်မိုးချွှေကိုရီရဲ့ကဏ္ဍဒါတွေကိုကျွန်တော်တို့ဒီနေရာမှန်တွေကိုလည်းပြန်ပို့ရမယ်သူရဲ့လာယာဌာနကိုလည်းကျွန်တော်တို့ပြန်ပို့ရလိမ့်မယ်တဖန်အရေးကြီးဆုံးအချက်ကနောက်ကျွန်တော်တို့ပြီးဆောက်မဲ့နိုင်ငံမှာဒီလိုမိုးချွှေကိုရီပေါ်မလာဖို့ထပ်ပြီးမရွှေ့လာဖို့ရာအတွက်ကျွန်တော်တို့ဒီခိုင်မာတဲ့ဘဝဓာတ်တွေဥပဒေဒီကျွန်တော်တို့မဖြစ်မနေအရေးကြီးကိုကျွန်တော်တို့လိုအပ်ပါလိမ့်မယ်ဝန်ထမ်းတွေရဲ့အခန်းကဏ္ဍအမြဲတမ်းအရေးကြီးပါတယ်အဲ့တော့ဒီဒီအရာကိုကင်ကွယ်ဖို့ရာအတွက်ကျွန်တော်တို့ဒီစစ်ကောင်စီကပြတ်ထန်တာနဲ့နိုင်ငံဝန်ထမ်းဒီဥပဒေဆိုတာနဲ့ကျွန်တော်တို့မလုံလောက်ဘူးအသွင်ကူးပြောင်းရေးကာလမှာကျွန်တော်တို့ဒီ transition နဲ့ justice ကိုကျွန်တော်တို့ကောင်းကောင်းအကောင့်ထည့်ပေါ်ပြရလိမ့်မယ်အဲ့တော့ခိုင်မာတဲ့ဥပဒေဒီမူဝါဒတွေမှာကျွန်တော်တို့မရှိဘူးဆိုတော့ကျွန်တော်ထင်တယ်သိကြတယ်ဘာလဲဆိုတော့အော်နောက်ထပ်တော့ကျွန်တော်တို့Black Ribbon Campaign ဒီကျွန်တော်တို့နောက်ထပ်ဒီအများကြီးထပ်လုပ်ရနိုင်ကြီးရှိလာတယ်။အားကြောင့်မလို့မူတွေပေါင်းပြီးဥပဒေတွေရယူကြည့်ပါလေ။ဒါလေးကိုကျွန်တော်ဖြည့်ဆွတ်ပြီးဆွေးနွေးချင်ဖြစ်ပါတယ်။